ဒီလူတွေကဘာနဲ့တူတယ်လဲဆိုတော့ချမ်းသာချင်ပါတယ်ဆိုတဲ့လူမျိုးတွေချမ်းသာချင်တာတော့အမှန်ပဲဒါပေမဲ့ကံပြားတနေ့မှာပက်ဆံဘလောက်လိုချင်တာလဲရုတ်တရက်အကောင်မေးကြည့်မယ်ဆိုရင်ကြောင်နေမယ်ဘာဖြစ်ရမှမသိဘူးဘယ်သိမလဲစဉ်းစားမှမထားတာလူကောင်ထဲမှာမှမရှိတာအဲ့ဒီတော့ဘယ်သွားရမှမသိတဲ့လူတယောက်ဘယ်မှမရောက်နိုင်သလိုဘလောက်ချမ်းသာချင်မှမသိတဲ့လူတွေဘာမှမချမ်းသာနိုင်ဘူးပေါ့အကားစနဲ့ဘဝနဲ့ချမ်းသာသုခကြောင်းသိနာလည်ရခြင်းမင်းကိုအထောက်အကူပြုဖို့အတွက်ပုံပြရည်ပူရကြတဲ့ဖော်မြူလာတစ်ခုငါပေးဦးမယ်မင်းဘဝတလျှောက်လုံးအလွန်ကြီးမားတဲ့အကျိုးကျေးဇူးတွေပေးမဲ့ဖော်မြူလာပါမင်းကိုတွင်ရောပြင်ပါပြောင်းလဲပေးလိမ့်မယ်မဲထွေရုပ်ဘောထူးပိုင်ဆိုင်မှုတွေသမကတကယ်စိတ်မှန်တဲ့ချမ်းသာသုခဘူပါဖန်တီးပေးလိမ့်မယ်သူကတဏ္ဍငွေကြေးဆိုင်ရာနှီးစင်တွေလောက်တော့တိတိကျကျကြီးမဟုတ်ဘူးဘဝနဲ့ပတ်သက်တဲ့သဘောထားအမြင်တစ်ခုလိုပဲဆိုရလိမ့်မယ်ဘမောခါကြီးကစကားပင်လည်းခံသည်ဒီလိုကွတဏ္ဍဖော်မြူလာကမင်းကိုငွေကြေးဆိုင်ရာရည်မှန်းချက်တွေပြည့်မြောက်ပြည့်စုံအောင်ဖန်တီးစီရင်ပေးလိမ့်မယ်ဒါပေမဲ့တဏ္ဍချင်းငွေနောက်ကိုလက်နေတဲ့ကာလတစ်လျှောက်လုံးမှာမင်းနမိတ်ရောက်ဖို့ကစိတ်ချမ်းသာပျော်ရွှင်မှုဆုတ်ရှုံးရင်ရရကိုဆိုရှိုလိမ့်မယ်ဆိုတဲ့ချက်ပဲငွေနောက်ကိုလိုက်ပြီးငွေကိုပတ်တဆွတ်တဲ့ဆွဲတဲ့အခါဘဝရဲ့ချမ်းသာသုခတွေကိုမခံစားနိုင်ဖြစ်သွားတတ်တယ်တလောကလုံးကိုပိုက်ဆိုင်ခွဲရပါမယ်ကိုနှလုံးသားကိုတော့ဆိုရှိုရောက်မယ်ဆိုရင်ဘယ်မှာကျိုးမြတ်ရှိပါတော့မလဲဆိုတဲ့စကားတစ်ခုရှိတယ်ဒီစကားမျိုးငါသုံးတော့စစ်ကူးရဆန်တယ်လက်တွေ့မကြဘူးလို့မင်းထင်ချင်းထင်မယ်ဒါပေမဲ့မဟုတ်ဘူးကွာဝိဆိုတာကြေကြွဖြစ်သိကောင်းပြီးသခင်ဖြစ်တော့သိဆိုးတယ်ဆိုတာအမှန်ပဲငွေနဲ့ချမ်းသာသုခအတူတွဲမရှိနိုင်ဘူးလို့ဆိုလိုချင်တာလားဆယ်ကြီးမဟုတ်ပါဘူးလုံးဝမဆိုလိုပါဘူးဒါပေမဲ့ငွေကမင်းကိုအစိုးရမသွားဖို့တော့မင်းသိတတိချရလိမ့်မယ်တထေကြီးဂျွန်ဒီရောကဖဲလာကြောင့်မင်းကြောက်ဖူးမှာပေါ့တခါတုန်းကကဘာပေါ်မှာအချမ်းသာဆုပ်ပုတ်ကိုဒါပေမဲ့သူကောင်တဲမှာငွေကြောင်ဘက်တွင်းနေငွေအတွက်ဘက်ဆိုးရည်ပူပန်နေတယ်ငါ့ကိုဘယ်သူတွေကလိမ်မလဲငါခိုက်ထားတဲ့ဘယ်သူတွေကသစ္စာဖောက်သွားမလဲအမြဲအကြောက်ကြကြဖြစ်နေတော့သူကပိုက်ဆံရှိပေမဲ့စီးစင်မခံနိုင်ဘူးသူကငွေကိုမပိုင်ငွေကသာသူ့ကိုပိုင်ပြီးသူ့အရှက်သခင်ဖြစ်သွားတယ်သူ့မှာငွေတွေကိုခံသွားမှာစိတ်ဘောပြတ်သွားမှာကြောက်တဲ့စိတ်တွေနှိမ့်ဆက်တဲ့အတွက်စစ်ထောင်းကုန်ကြီးဆိုတော်လိုမျိုးဖြစ်ပြီးခန္ဓာကိုယ်မှာယောဂဗျာတွေဝင်လာတယ်။စာအေကခန္ဓာရေမရှိဖြစ်လာတယ်။နှုတ်နဲ့ပုံမောကလွဲလို့ဘာမှမစားနိုင်ဘူး။သူခိုက်ထားတဲ့အနေဆိုးအဆက်စေးကမှသူ့ထက်စားနိုင်တော့နိုင်ကောက်ကောက်မမောနေနေသေးတယ်။သူနဲ့ဒီစေးကလေးဘယ်သူကပူချမ်းသာတယ်လဲစဉ်းစားစရာဖြစ်လာတယ်။ဆရာကြီးကကျွန်တော်မျက်စိရှိရွှေတွေငွေတွေလဲစုပူပြတယ်။တဖက်ကလည်းချောက်လက်နေပြန်တယ်ဟာဒီလိုမဟုတ်ဘူးလေကွာငါကပိုက်ဆံတော့ချမ်းသာပြီလူစိတ်မချမ်းသာဘူးဆိုတဲ့ဖြစ်မျိုးမရောက်ရအောင်မင်းကိုနီလန်ပေးဖို့ကြိုးစားနေတာတခြားတထက်တကြွယ်တွေငွေရှာသမားတွေကြာသွားတဲ့ကြောက်ထဲမင်းရောက်မသွားအောင်ကြိုကြိုတက်တင်တာစီပေးနေတာလူတွေကအစတုံးကငွေမရှိဘူးကွာမရှိတဲ့အခါလောဘလည်းနေတယ်ဆိုရှုံးမှကြောက်တဲ့စိတ်လည်းမရှိဘူးချမ်းသာအောင်ကြိုးစားတဲ့အခါငွေတွေစားရလာတယ်ဒီငွေရတော့ပူပူပြည့်လိုချင်တယ်ပူပူရှာတော့ပူပူရလာတယ်ကိုလက်ထဲများလာပြီဆိုတဲ့အခါကျတော့ဒီဟာတွေဆွရှုမှကြောက်တဲ့စိတ်ကစားဝင်လာရောလောဘစိတ်နဲ့ကြောက်စိတ်နှစ်ဖက်ညှန့်လိုက်တဲ့အခါငွေရဲ့ကြစ်ကြွန်ဖြစ်တော့တာပဲဒီဟာကိုကောက်ွက်ဖို့ငောင်းကဲဆောင်ထားတဲ့ဤကသိလွယ်တယ်သိရှင်းတယ်စိတ်ပညာကြီးအေမီကူအေးကကျမ်းမာရဲ့နှီးစင်ကိုယူထားတာသမတော်ကြီးကူအေးကသူ့လူနာတွေကိုရောက်ခိုက်တဲ့စကားရှိတယ်တနေ့တခြားငါဟာအဘဲဘက်ကပုံပြီးကောင်းတဲ့ထက်ကောင်းလာတဲ့ဆိုတဲ့စကားဒီစကားကိုဂါထာရွတ်တယ်လို့ကြည်ကြည်ရော့ကြည့်မနေ့အချိန်90အညအချိန်90နေ့မှလည်းကြည်ပေါ်များစွာအဲ့ဒီလိုရောက်မှဆိုရင်
ရောနိုင်တာနဲ့အမျှအကျိုးများမယ်။များများရောနိုင်ရင်များများအကျိုးသက်ရောက်မှုရှိတာမင်းတွေးလာရမယ်။ဘာမောခါကြီးဤထက်သန်ယုံကြည်စွာပြောဆိုလဲရှိသောစကားများကိုလူငယ်စူးစိုက်နောက်ထောင်နေမိသည်။ဘာမောခါကြီးဤဘဝဒသနာကိုလူသဘောပေါက်လာသည်။ဘာမောခါကြီးသည်လူဘဝအတွက်ကောင်းဆုံးနေထိုင်နေတရားကိုတွေးရှိထားသူတဦးပါတကားဟုသူမြင်လာသည်။ဒီပုဂ္ဂိုလ်ကြီးသည်သူတွေ့ပြသမျှအแทတွင်မိမိကိုယ်တိုင်ဘဝအတွက်ကျင့်ရနှင်းသက်မှုရှိစွာပုဂ္ဂိုလ်တူချမ်းသာသူခွပြည့်ဝစွာပုဂ္ဂိုလ်တူပါတကားဟုသူလေးစားကြည်ညိုလာမိသည်လူတွေကမြတ်သောအဖြစ်ချမ်းသာခြင်းကြသူတွေကြီးပါပဲဘာမခါကြီးကစကားဆဲသည်ဒါပေမဲ့ကိုလိုချင်တာပါလဲကိုဘာသာမသက်ကွဲတော့ဘာကိုရှာရမလဲတိတိကျကျမသိကြဘူးအဲ့ဒီတော့သိသာသွားတယ်ဘာမှတွေ့မသွားကြဘူး။ကဲ၍သူတို့မျက်စိရှိမတဲ့တဲမှာရောက်နေခြင်းတောင်ဒါတော့ငါရှာနေတဲ့ဟာပဲလို့မသိမှန်းမိတော့မယူဖြစ်မရဖြစ်ဘူးပေါ့။ဒီလူတွေကဘာနဲ့တူတယ်လဲဆိုတော့ဒိုမနီကပြောတဲ့ချမ်းသာခြင်းတဲ့ဆိုတဲ့လူမျိုးတွေချမ်းသာခြင်းတာတော့အမှန်ပဲ။ဒါပေမဲ့ခမရတနည်းမှာပက်ဆန်ဘလော့လိုချင်တာလဲရုတ်တရက်ကောင်းမကြည့်မယ်ဆိုရင်ကြောင်နေမယ်။ဘာဖြစ်ရမှမသိဘူး။ပဲသိမလဲစဉ်းစားမှမထားတာလူခေါင်းထဲမှမရှိတာအဲ့ဒီတော့ဘယ်သွားရမှမသိတဲ့လူတယောက်ဟာဘာမှမရောက်နိုင်သလိုဘယ်လို့ချမ်းသာချင်မှမသိတဲ့လူဟာလဲဘာမှမချမ်းသာနိုင်ဘူးပေါ့ငွေကြေးချမ်းသာမှုကိစ္စနည်းတူစစ်ချမ်းသာမှုကိစ္စမှလည်းဒီနည်းတိုက်ဖြစ်တာပဲဒီတစ်ခါတော့လူငယ်ခေါင်းထဲတော်ကြီးရှင်းသွားသည်သူပြောတော့လဲသိကိုလွယ်သိကိုရှင်းနေတာပဲဟုသူသဘောပေါက်လိုက်သည်ငါဖားကြောင့်အရင်ကဒီလိုမျိုးမတွေးမိခက်ဖူးရတာလဲဟူ၍လဲကိုကိုကိုအပြစ်တင်လိုက်မိသည်အေးငါကိုကအခြေလေးနဲ့နဲ့ပွားပွားယူပြီးစဉ်းစားတဲ့အလေးထားမှမရှိဘဲကိုငါအချုံရင်းချက်ကစဉ်းစားတွေးခုံမှုနေပါတာငါနောင်ကိုအခုတည်းအများကြီးပို့ပြီးစဉ်းစားမယ်စဉ်းစားစင်ချင်တဲ့အလို့ကိုမြတ်မြတ်လို့တောင်နဲ့အမြအမှားရင်းတွေကင်းစင်လာမယ်စသဖြင့်လူတွေ့တော့နေမိသည်ချမ်းသာဒုက္ခဆိုတာကိုလူအမျိုးမျိုးကရှုတော့မျိုးမျိုးကနေမျိုးမျိုးဖို့ဖို့အဓိပ္ပာယ်ဖွဲ့ခဲ့ကြတယ်။မကတော့အဓိပ္ပာယ်ဖွဲ့မနေချင်ဘူးချမ်းသာဒုက္ခရရှိရေးအတွက်သောချက်ကိုပဲပေးချင်တယ်လူတည်းလူတည်းသိုးဆွဲလို့ရတဲ့အနည်းပါအဲ့ဒါကပါလဲဆိုတော့လောလောဆယ်ကိုအမှန်တကယ်စစ်ချမ်းသာမှုရှိသလားမရှိဘူးလားကဲပြတဲ့နီလောလောဆယ်ကိုလို့နေတဲ့လူဟာကို့အတွက်ချမ်းသာဒုက္ခကိုဖြစ်စေသလားမဖြစ်စေဘူးလားဆိုးဖြတ်ပိုက်ချတဲ့နီဒီနီကိုပြောလိုက်ရင်ယုတ်တရက်မင်းအားအားသွားမယ်စိတ်ထဲအနှောက်ယှက်ဖြစ်ကျင်ဖြစ်သွားမယ်ဘာကြောင့်လဲဆိုတော့ဒီနီအရဆိုရင်မင်းကိုမင်းမိကွန်တစ်ခုမေးရမယ်ကဲ၍ငါဒီညသိရမယ်ဆိုရင်သိခါနီးအချိန်မှာကိုကိုကိုငါဒီကနေ့လို့ပို့စီစဉ်ထားတဲ့ကိစ္စတွေအားလုံးဆောင်ရွက်ပြည့်စုံခဲ့ပြီလို့ပြောနိုင်မလားဆိုတဲ့မေကွန်းလူငယ်နဲ့နဲ့မြေလို့ပြူသွားသည်ရှင်းပါဦးခင်ဗျာကျွန်တော်သဘောမပေါက်ဘူးသူကမေးသည်မင်းရဲ့တွင်းစိတ်ကဒီတနေ့တာဖို့ဒီဟာတွေလို့တည်တယ်လို့မှတ်ယူထားတဲ့ဟာတွေအားလုံးကိုမင်းလို့ကန်နေခဲ့ပြီဆိုလို့ရှိရင်ဒီနေ့အဖို့လောကကြီးထဲကမင်းလောလောကျော်ကျော်ထွက်သွားနိုင်တာပဲကွာဒါပေမဲ့တခုတော့ရှိသေးတယ်မင်းလို့တက်လို့ဟာလို့တက်လို့ဟောမဟုတ်သိချောင်းခြေထိုးကြည့်ဖို့လို့သေးတယ်အဲ့ဒီတော့ကောင်းဆုံးနည်းကတော့ကိုလို့နေတက်လို့ကိုနှိမ့်သက်ချင်းရှိမရှိစီစဲတဲ့နည်းပဲကိုနှိမ့်ချိုက်ချင်းရှိတက်လို့ကိုလို့နေကြတဲ့သူတွေဟာမပျော်ရွှင်နိုင်ကြဘူးသူတို့ဟာငါဘာလို့ရရင်သိကောင်းမှာပဲဆိုတဲ့တွေ့မျိုးနဲ့ပဲခြေကုန်ကြတယ်ဒါပေမဲ့တကယ်တမ်းကြတော့အဲ့ဒီသိလို့ချိန်ပါတဲ့ဆိုတဲ့လူတွေဘယ်တော့မှသူတို့မလို့ကြဘူးအဲ့ဒီတော့ချမ်းသာဒုက္ခနဲ့လဲမုတ်ချကင်ဝေးကြတယ်စိတ်ချမ်းသာမှုမရှိတဲ့လူတွေဟာသိဖို့လဲအဆက်သက်မရှိတတ်ကြဘူးကွာကျွန်တော်ကအခုမှလူဘဝမှာစပြုတ်ယူပဲရှိပါသေးတယ်ဆရာကြီးကကျွန်တော်ကိုသိဖို့အကြောင်းတွေပြောနေလိုက်တာသိချင်တရားကကျွန်တော်နဲ့လက်တကန်းလောက်ရောက်နေတဲ့အတိုင်းပဲဗျာလူငယ်ကစိတ်မသက်သာဟာဖြင့်ဆိုသည်ငါပြောလိုက်တဲ့တွေးခေါ်ကရုတ်တရက်ကြီးလိုက်ရင်
မလာနာတွေးခေါ်လို့ထင်စရာကြောက်ရှိတာမှန်တယ်။ဒါပေမဲ့တကယ်တမ်းကျတော့ရှေ့တန်မှုတွေးခေါ်ပါ။ရှေ့တန်မှုဘက်ကရာနုပီရတဲ့တွေးခေါ်ပါ။ဘာကြောင့်လဲဆိုတော့ကိုတကယ်နှစ်သက်တဲ့လုပ်တွေကိုလုံးဝလုံးခဲ့မရကြတဲ့ပုဂ္ဂိုလ်တွေဟာသက်ရှင်လျက်သိနေသူတွေပဲကွ။အဲ့ဒီကိစ္စကိုသဘောပေါက်အောင်ငါမေကောတခုထိုးမယ်။အဲ့ဒါမင်းကူမင်းတည်တည်ချာချာမေးကြည့်။ကိုကိုကိုမလီမညာအမှန်တိုက်ဖြေမင်းမနဲ့ပြတ်မောချသေးရမယ်လို့ကိုဘာသာသိနေမယ်ဆိုပါတော့ဒီနေ့လုံးမဲ့လုပ်ငန်းစီစဉ်တွေကိုမင်းပြောင်းလဲပေးမလားမပြောင်းလဲဘူးလားကျွန်တော်တိတိချာချာတော့မပြောင်းနိုင်ဘူးထင်တာပဲသိမယ်ဆိုတာသိတာနဲ့တပြိုင်နက်လိုအပ်တဲ့ကိစ္စဝိစာအရေးတကြီးထားစီစဉ်ခြင်းစီစဉ်မှာပေါ့ဥပမာတည်တန်းစာရေးချင်ရေးမယ်ကွာမိသားစုကိုနှုတ်ဆက်မယ်ရှင်မျိုးတွေကိုနှုတ်ဆက်မယ်ဒါပေမဲ့ဒီကိစ္စတွေအလို့အချိန်မဆွဲဘဲနဲ့ခက်မြန်မြန်လုပ်တော့တနာကြီးနဲ့ပြည်သွားတယ်ဆိုပါတော့ကြံတဲ့23နာရီမှာဘာလို့မလဲဒီမိကုန်းကိုမင်းနဲ့တီးတဲ့လူတဲကိုစံပြေးမေးကြည့်အဖြစ်နှမျိုးထွက်တာတွေ့ရလိမ့်မယ်စိတ်ချမ်းသာပျော်ရွှင်မှုမရှိတဲ့သူတို့ဘဝကိုသူတို့မကြည်နပ်နိုင်ကြတဲ့လူတွေကသူတို့လက်ရှိလုပ်နေလောဘချမ်းသာတဲ့လုပ်တစ်ခုခုကိုလောကချင်းကြဖြစ်လိမ့်မယ်။ဒါအမှန်ပဲ။လူဘဝမှာနောက်ထပ်24နာရီသို့မဟုတ်23နာရီသာနေရတော့မယ်လူတစ်ယောက်ဟာတသက်လို့စိတ်မပါဘဲလုံးနေခရတဲ့လုပ်တွေကိုဘယ်ဆက်လုပ်တော့မှာလဲ။နောက်ထပ်အဖြစ်တစ်မျိုးပေးမဲ့လူတစုရှိတယ်။အဲ့ဒါကလူနည်းစု။ဒီလူတွေကနောက်ထပ်24နာရီပဲကြာကြံ၊နိုင်20ပဲကြာကြံ။အဲ့ဒီကြံတဲ့အခြေကလေးကြမှာကမကတန်းအဲ့ဒါလေးကျွန်တော်မလို့ရသေးလို့ပြဆိုပြီးပြည့်လို့เสียမလို့ဘူးကိုလို့ချင်တဲ့အလို့ဆွဲလန်းနှစ်တက်တဲ့အလို့လို့ရတာပြောတဲ့လို့ကူပဲတသက်လို့လို့လာတာအဲ့ဒီတော့အခြေနည်းနည်းလေးပဲကြံတဲ့ဆိုရင်လဲကြံတဲ့လောက်အခြေလေးမှာဒေါကူပဲလို့မှာပေါ့ဥပမာဂီတဆရာကြီးဘက်ဆိုရင်ဒီဒုတိယမျိုးစားထက်မှာပါတယ်သေခါနေ့ချိန်မှာတောင်းသူနောက်ဆုံးရေးဖွဲ့ထားတဲ့ဂီတသားချင်တစ်ခုကိုမောမပြင်ဆင်သွားသေးတာပဲ။ဒါပေမဲ့အဲ့ဒီဒုတိယမျိုးစားထက်မှပါဖို့ကိုလိုလက်ဆလို့ကိုသေခါနေ့တိကြည်ကြည်နန်းနန်းကြီးလုတ်ဖြစ်သွားဖို့ဆိုတာဘယ်သူလို့ပါလမီရှင်နုပညာရှင်ကြီးတွေမျိုးဖြစ်မှမဟုတ်ဘူး။ဘယ်သူမဆိုလုံနိုင်တယ်။ပန်ဝန်းကျင်လောကရဲ့ကြည်ကြီးကြဲကြဲသီမပြုမှုမခံရပေမဲ့ကိုအလို့ကိုကိုပါလမီရှင်တယောက်လိုထက်ထက်တန်တန်ဆွဲဆွဲမြဲမြဲလုံနေလို့ရတယ်။တကယ်တော့ပါလမီရှင်ဆိုတာအချာချောင်းတွေအားလုံးဘေးချစ်ထားပြီးကိုလို့ချင်တဲ့လူကူပဲတသက်မဲမဲဆွဲနဲ့လူသွားသူတွေမျိုးကိုခေါ်တာ။သူ့လိုငေါလိုလူတွေဟာကိုလို့ချင်တာကိုမလိုရကြဘူးကွ။သူမျိုးဝေဖန်မှာကိုကြောက်တယ်။မိကလုံးကြလို့လား။အဲ့ဒီလူမျိုးနဲ့ထမင်းစားရမှာမဟုတ်ဘူး။ဒီကောင်လူကိုယ်တို့အထင်ကြီးပြီးမဖြစ်နိုင်တာတွေရှောက်လို့နေပြီးစသဖြင့်ကြောက်ကြတာပေါ့နောက်တစ်ခုကြောက်တာကစောစောကသူ့မျိုးလိုဝေဖာတဲ့အတိုင်းဒီလုံးနဲ့ထမင်းစားရမှာလားဆိုတဲ့ကိစ္စအဲ့ဒါလဲကြောက်တယ်တနည်းအားဖြင့်ပြောရရင်လူချုံမှုပေါ့ဘဝအာမခံချက်ဆိုတာပေါ့ဘဝအာမခံချက်ဆိုတာကိုရှာရင်းနဲ့ရည်လိုက်လွဲကြတယ်လို့ဆိုလိုချင်တာလားဆရာကြီးလူငယ်ကမဝမရဲမေးသည်မှန်တာပေါ့ဒီတိုင်ဖြစ်ကြတာပဲအဲ့ဒီတော့မိကုံမဲမေးကြည့်ကဲ၍ငါမနဲ့ဖြန့်သိမ့်မယ်ဆိုရင်အခုကြာရှိတဲ့ခြေဘက်ကလေးမှာဘာလို့မလဲငါစင်ပါတဲ့ငါ့ကိုနှိမ့်ဆက်နှိမ့်ဆက်နေတဲ့လက်ရှိလူကပဲဆက်လို့သွားမှာလားငါစင်နဲ့ငါ့ကိုမဟုတ်တဲ့ဘဝကိုကိုကိုလေးစားနိုင်ခြင်းမရှိတဲ့ဘဝမှာဆက်နေသွားမှာလားစဉ်းစားကြည့်အပြေချာကြည့်ဥပမာဆိုပါစို့မင်းအိမ်မှာအဲ့ခါဘက်တစ်ခုလို့ဖို့အတွက်အေကိုသာရှင်းပြင်ဆင်နေတယ်အဲ့ဒီမှာမင်းသိမခင်မင်းတဲ့တန်ငယ်ချင်းတယောက်ကကိုကြီးလုတ်ကဲပေးမယ်ဆိုပါတော့မင်းအဲ့ဒီတန်ငယ်ချင်းကိုအေသာတို့မိဖို့ကြောင့်တို့သာရှင်းလုတ်ခဲမလားခြံတဲ့ကိုမျက်ရှင်းခဲမလားဘယ်ခဲမလဲဒါနေကြတဲ့လူပဲဒါမျိုးလုတ်တဲ့တခြားလူသမားပဲခေါ်ခိုင်းမှာပေါ့မိတ်ဆွေကိုဘယ်ခိုင်းမလဲအဲ့ဒီတော့ကိုမိတ်ဆွေကိုတောင်
နေကြတဲ့လို့စိတ်ညှိုးငယ်စေမဲ့လို့မချင်မနှံ့ဖြစ်เสียလို့မျိုးမလို့စီချင်ရင်ကိုကိုရောဘာကြောင့်ကိုမလို့ချင်တဲ့လို့တွေခိုင်းရမှာလဲလို့ဟောစင်မချမ်းသာနိုင်တဲ့အလို့တစ်ခုထဲမှာနှိမ့်မြုပ်ခဲစီထားတာဟာကိုကိုကိုရန်သူတို့သဘောထားနှိမ့်ဆက်ရရောက်နေဘူးလားဘာကြောင့်ကိုကိုတည်းရဲ့ကောင်းဆုံးမွေးဆွေဖြစ်အောင်အပြုတ်ပြင်မပြောင်းလဲနိုင်ရသလဲထို့နောက်အတန်ကြာတိတ်ဆိတ်နေပြီးမှပမောခေါကြီးကဆက်၍ပြောသည်ကဲမနေ့ပြန်သိမ့်မယ်ဆိုရင်မင်းဘာလို့မလဲလက်ရှိလုပ်ကိုဆက်လုပ်နေမှာလားဟဲ့အေးမလုပ်ပါဘူးအဲ့ဒီတော့လောလောဆယ်မင်းစင်မချမ်းသာဖို့ဆိုတဲ့အဓိပ္ပာယ်ပေါ့ကဲငါတခုမေးဦးမယ်မနေ့ပြန်မင်းမသိဘူးလို့မင်းကိုမင်းယုံကြည်နေတာဟာကို့ဘာသာသစ်သေချာလောရာရမနေဘူးလားကွာဒီစကားကြောင့်လူငယ်နဲ့နဲ့တုံ့လို့သွားသည်ယခုရပိုက်တွေးကြရာဒီဖူကြီးမှာသူ့နာကကိုထိုးပေါမြင်နေသည့်စွိုင်းတချို့ရှင်းတာသူသိထားရသည်ယခုလည်းမိမိမချခင်ကွယ်လွန်တော်မူဟုကြီးညာနေခြင်းလားစကားကတော့ပဝက်ပြောသောစကားသို့တော်နေဒီဘယ်ကရှင်းသည်လူငယ်နေမတိထမသာဖြစ်သွားတာပမောခါကြီးတတိပြူမိသည်သူကလူငယ်ရဲ့တွေးမြအားလုံးကိုသိ၍နေတယ်လို့အစိုးရပါနဲ့ကွာပမောခါကြီးကပြွေ၍ဆိုသည်မနေ့ပြတော့မဲမသိသေးပါဘူးဖိုးကြီးဖြစ်တဲ့အထိနေရမှာပါငါကဘဝနဲ့ပတ်သက်ပြီးငါစဉ်းစားဆင်ခြင်ဖို့တွေကိုပြောပြနေကြပါရီဘူးရလို့သဘောထားမဲတယောက်တည်းကိစားလို့မြူဆနဲ့မဲစစ်တဲ့သိနှုတ်ဆက်ဖြစ်နေမယ်ကဲပြန်စဉ်းစားကြည့်ရအောင်လူဆိုတာမွေးလာတယ်ကွပြီးတော့သေရတယ်ဒါသဘောပဲဒီနေ့မိုးချသေရမှာပဲဘယ်နေ့လဲကိုမသိဘူးသေချင်တဲ့အချိန်ကောက်သေးမှာဒါပေမဲ့လူတော်များများနေချထိုင်ရဖို့ကဒီနေ့မသိတော့မဲ့ပုံစံမျိုးဖြစ်နေတယ်ငါဘယ်တော့မှမသိဘူးဆိုတာမျိုးမဟုတ်တော့ရှေ့ကတော့နှိပ်ပေါင်းများစွာနေရဦးမယ်ဘယ်လောက်ထိကြာမယ်မှမသိဘူးဆိုတဲ့ပုံစံမျိုးပဲအဲ့ဒီတော့ကိုလို့ချင်တဲ့ဆိုတဲ့လူကိုနေရွှေ့ညရွှေ့အရွှေ့ရွှေ့ရွှေ့တယ်အခြေတွေရှိပါတယ်နောက်လို့တော့ပေါ်ဆိုပြီးတော့ဒီလိုနဲ့အိုးသွားတဲ့ခါကျတော့ဘာမှမလုပ်နိုင်တော့ဘူးလူငယ်ကဝင်ထောက်သည်မှန်တယ်သိမှန်တာပေါ့ဒါကြောင့်မို့ဘဝမှာချမ်းသာဖို့ကခံစားရဖို့ကိုဘဝကိုကြည်ကြည်နက်နက်ကြီးရှိဖို့အတွက်ရည်ကြီးဆုံးချက်ကနေတဲ့နေတဲ့ကိုဒီနေ့ဟာငါဘဝရဲ့နောက်ဆုံးနေ့လို့သဘောထားပြီးနေထိုင်သွားဖို့ပဲငါကဒီအလို့ကိုသိလို့ချင်တယ်ရှိတဲ့ခြေလေးမှာဒါလေးငါလို့သွားချင်တဲ့ဆိုတဲ့လူမျိုးတွေကိုပဲနေ့စဉ်နေ့တိုင်းမှာပြပြဝဝအလို့သွားဖို့ပဲဘာကြောင့်လဲဆိုတော့ရှိတဲ့ခြေလေးဆိုတာသိမှန်းတယ်ဒီအချိန်မှာကိုလို့သိလို့ထိုက်တယ်လို့ယူကြည်ထားတာကိုရဲရဲဝဝလို့ဖို့လို့တယ်ဒါတတိလို့တယ်ကွကိုစိတ်ထဲမှာပြသထားရမယ်ငါလုချင်တာတွေလုံးမှာပဲငါမသိနိုင်ဘူးတမောချင်ကဟိုဟာအရေးကြီးတယ်ဒီဟာအရေးကြီးတယ်ဟိုဟာလေးလုလိုက်အိုးဒီနက်ကမှထားနိုင်အိုးတို့ခိုက်တဲ့စီတိုင်းလိုက်လို့ရင်ငါစစ်ကိုကြံစီတွေတခုမှအကောင့်ထံပေါ်လိုက်နိုင်ပဲအိုဒီသွားရတာမျိုးငါအဖြစ်မခံနိုင်ဘူးဆိုတာမျိုးကိုကိုကိုကြီးညာထားရမယ်ဘောအမခါချက်မရှိမှတို့စီပေါ်ရဲ့လူချုံမရှိမှတို့ဆိုတာတွေကြောက်ပြီးတကယ်အမြင်ကြီးပေါ်မဲ့လူတွေမလုံနိုင်ခဲ့ဘူးဆိုရင်မင်းဘောအလဟာသာပေါ့ဒါပေမဲ့ကိုယူကြည်တာတွေကိုလို့ရင်အမြင်ရောက်မဲ့ကွာလို့ယူကြည်ပြီးလှုပ်ချင်တာတွေကိုတကယ်လှုပ်ဖို့တတ်တိလို့တယ်ကွလှုပ်ရဲရတယ်ဆရာကြီးပြောတဲ့သဘောတရားကိုကျွန်တော်လက်ခံပါတယ်သိပြီးအကျိုးကျောင်းစီလျော်တဲ့ဆိုတာကျွန်တော်သဘောပေါက်ပါတယ်ဒါပေမဲ့အကယ်၍ကျွန်တော်လက်ရှိလုပ်နေတဲ့လုပ်ကိုရောင်းနှုတ်ပြီးကြိုက်တယ်လည်းမဟုတ်ဘူးလို့ဝမကြိုက်ဘူးလည်းမဟုတ်ဘူးဖြစ်နေမယ်ဆိုရင်ကျွန်တော်ဘယ်လိုဆုဖြတ်ရမလဲဘယ်အလို့ကဲမဆိုပြဿနာတွေစဉ်းညစ်စရာတွေတော့အနည်းငယ်များရှိတတ်စင်မြတ်မဟုတ်လားမင်းပြောတာမှန်တယ်တို့အရာစိတ်ပါဝင်စားပြီးလုပ်တယ်ဆိုတဲ့လူမျိုးမှတောင်းကြိုက်ချင်စရာစိတ်ပဲတွေတော့ရှိတာပဲကိုအဲ့ဒီတော့အလို့တစ်ခုအပေါ်မင်းတကယ်ချိန်နှံ့မှုရှိမရှိအကက်ပြတ်နိုင်မဲ့နောက်ထပ်နီလန်တစ်ခုထပ်ပေးမယ်ဒါလည်းကိုကိုကိုမေးတဲ့နီးပဲ
မနေ့ဖြန်မှာမူတသန်ယုတ်တည်းရလာမယ်ဆိုရင်ဒီလုတ်ကိုမင်းဆက်လို့နေဦးမှာလားဆိုတဲ့မိကောဟာမလုတ်တော့ဘူးဆိုရင်ဒီလုတ်မင်းတကယ်မကြိုက်လို့ပေါ့ကွာဒီမိကောကိုမင်းလူတွေအများကြီးရှောင်မိကြည့်ယုတ်တည်းငွေတသန်ရရင်လက်ရှိလုတ်ကိုဆက်လို့မှာလားလို့လို့ဦးမှာပဲလို့ဖြစ်တဲ့သူသိနေလိမ့်မယ်အဲ့ဒီနေတဲ့လူတွေကဘယ်လိုလူမျိုးတွေဖြစ်မှန်းထင်တယ်လဲနေကုတ်ကတဲ့ကတသမကချမ်းသာပြီးသားလူတွေဖြစ်လိမ့်မယ်သူတို့ကလက်ရှိလုတ်ကိုလှုပ်ချင်လို့လုံနေကြတာမလှုပ်ချင်ရင်အနားယူသွားမှာပေါ့ဒါမှမဟုတ်တခြားလုပ်ငန်းတစ်ခုခုပြောင်းသွားမှာပေါ့ဒါပေမဲ့ငါသီးသီးမြတ်သားကျတတိယတွေကတော့အနားယူလိမ့်မရှိကြဘူးကွာတည်တဲ့အထိဒါမှမဟုတ်တော်ကြီးအုံမင်းတဲ့အထိလှုပ်လို့သွားကြတာပဲမိဘအမွေရပြီချမ်းသာတဲ့လူတို့တထေမနဲ့ညာပြီးချမ်းသာတဲ့လူတို့ကလွဲရင်တားပြတ်တထေတိုင်းဟာသူတို့လူကိုသူတို့သိနှစ်သက်ပြောပွဲကြတယ်လို့ငါပြောချင်တယ်။အဲ့ဒီတော့ငါပြောတဲ့စကားကိုအချို့ရရင်တားပြတ်တထေဖြစ်ဖို့ဒါမှမဟုတ်ပဲသလမဟုတ်တောင်းတော်သက်ချမ်းသာကြွယ်ဝဖို့ဆိုရင်မင်းဟာအမေလူကိုကျင်းနှက်နှစ်ချက်မှုရှိရလိမ့်မယ်။ကိုမပြောပိုက်တဲ့လူထက်ကယူမထွက်နိုင်သူတွေကတော့နှဲ့ထောက်ခဲပြစ်ဒဏ်ခံရတဲ့လူတွေဒီလူတွေဟာဒီသက်စင်မချမ်းသာနိုင်ဘူးဒနာဥစ္စာလည်းဘယ်သောခါမှကြွယ်ဝမလာနိုင်ကြဘူးဒါပေမဲ့ဒီလိုလောဘအဓိပ္ပာယ်မရှိတဲ့နေထာမျိုးကိုထဲမှာပဲလူပေါင်းများစွာဟာသူတို့ဘဝတွေကိုဖြိုတီးနေခဲ့ကြတယ်။ဘာကြောင့်လဲဆိုတော့တဲ့အချက်အောင်မြင်မှုဥပဒေသားကိုမသိကြလို့ပဲနှဲ့အချက်အကြောက်ကြီးကြလို့ပဲသူတို့ဟာထမင်းနှမ်းမှန်ယုံအလွန်ဆုံးသူလိုငါလိုနေနေယူနေထားမျိုးကိုပဲဆိုရှုမှာကြောက်တဲ့တွေ့ကိုတကယ်တည်းမနှိမ့်ချတဲ့လူတွေကိုဖက်ထွယ်ထားရင်ကြည်ပွားချမ်းသာနိုင်တဲ့ခွေလန်းတွေကိုလဲလော့ဆိုရှုကြတယ်အောင်မြင်ပေါင်းမြောက်နိုင်တဲ့သူတို့ဘဝတွေကိုအလဟသာကိုဆိုးခံသွားကြတယ်တကြိမ်တည်းမှာဒနာဆိုတာအထုပုဂ္ဂိုလ်တချို့တွေသိသက်ရှိတဲ့အရာပါရမီရှိသူလုတတ်သူတွေသာရနိုင်တဲ့ပစ္စည်းငါတို့နဲ့မဆိုင်ဘူးဆိုတဲ့ယူဆမျိုးတွေနဲ့ကိုကိုကိုဖြွေသိကြတယ်။ဘာကြောင့်ဒီလိုကိုကိုကိုနေပါစေမဲ့ယူဆမျိုးတွေကိုသူတို့လက်ခံရတယ်လဲဆိုတာစစ်ဆေးလိုက်တော့အဓိကကလက်တိနဲ့လို့စစ်တကြခံမှုနေပါလို့ပဲ။သူတို့ဟာအမှန်ကိုမမြင်နိုင်ကြဘူး။အမှန်ကိုကြည်လဲမကြည်ရဲကြဘူး။စစ်တတတိရှိဖို့ဟာသေရည်ကြီးတယ်။စစ်တကဘဝကိုစိုးပြတ်တယ်ဆိုတဲ့စကားရှိတယ်။စစ်တပ်ကြက်ခိုက်တဲ့လူဟာပန်ဝောကျင်နေထားအောင်မှပြောင်းလဲမသွားဘူးပန်ဝောကျင်နေထားဆိုတာတွေကလူအလိုဆန္ဒနဲ့လိုက်လို့ညီညွတ်အောင်ပြောင်းလဲယူတယ်လူဘဝကချင်မကိုသူဖန်တီးတယ်ဆက်ကြီးကုန်တဲ့အနေနဲ့ကဘဝတလျှောက်အမျက်စစ်တပ်တိပြွားစွာနဲ့ရပ်တည်နိုင်ခဲ့သလားဆက်ကြီးဘဝမှာအမြင့်တန်းချမ်းသာဒုက္ခနဲ့ပြွားနေခဲ့သလားခင်ဗျာလူငယ်ကမေးသည်ပဲဟုတ်မလဲကွာငါလည်းအကြီးကျယ်စိတ်တက်ပြပြတဲ့အခြေတွေရှိခဲ့ဘူးတော့ပေါ့ကိုကိုကိုသက်သက်ဖို့တောင်ကြာစီခဲ့သေးတယ်ဒီနေ့မှတော့အနေထက်သေထူချောလို့ခါကြကြုတ်ထင်ရတဲ့မင်းရဲ့တတိတယောက်နဲ့သွားတွေ့တယ်သူကငါအခုမင်းကိုပြောပြနေတဲ့ဟာတွေအားလုံးကိုငါကိုပြောပြခဲ့တာပေါ့စားကတော့ငါမယုံဘူးကွာလက်ခံလို့မရဘူးသူသဘောတရားတွေမှန်တယ်ဆိုရင်တောင်သူတွေမှချင်းမှန်ပဲတခြားလူတွေသာမှချင်းမှန်ပဲငါတွေမမှန်နိုင်ဘူးလို့ယူဆခဲ့တယ်ဒါပေမဲ့နောက်ပိုင်းကျတော့ငါစဉ်းစားတယ်ငါသက်သုံးဆက်ရှိနေပြီလူကသမျှဘာတစ်ခုမှအောင်မြင်ခဲ့တာမရှိဘူးဘဝကရည်စုံမျောတော့မလို့ဖြစ်နေပြီဒီအချိန်မှာသူပြောတဲ့ယူဆတွေလက်ခံပြီးလုံးကြည့်လို့အကျုံမယုံနိုင်ဘူးငါမှဆိုးရှိုးစရာဆိုလို့ပါတခုမှမရှိတယ်လို့တွေးပြီးသူ့ကြံဉာဏ်တွေကိုနာခံခဲ့တယ်အဲ့ဒီခါကြကြောင့်တထေကြီးရဲ့အကြံတိုင်းလိုက်နာခဲ့လို့ဒီကနေ့ဒီဘဝကိုဆရာကြီးရောက်ခဲ့တယ်ဆိုပါတော့မှန်တယ်သူကငါ့ကိုပြောတယ်မင်းဟာမင်းဘဝရဲ့အရှင်တကယ်ဖြစ်ရမယ်မင်းဘဝရဲ့ကချမအားလို့မင်းဘဝမှာတွေးကြဖြစ်ပြရမယ့်အရာအားလို့ကိုမင်းထိချိုးလို့ရနိုင်တယ်ဆိုတာတွေကိုထပ်တလဲလဲပြောတယ်ဒါပေမဲ့ငါမယုံဘူးယုံလို့မရဘူးစစ်ကူးရဲ့ဆန်လုံးနေတယ်ဒါပေမဲ့
你带你带一个，你的宝贝他得来表你了，这皮皮刚刚才嘛，哎哩，都表了，马前马内的说的对没有了的，不话说的啊，我听得喽，看见马太太也手边宝马就没地步，看见马刚说说的嘞，就得看马路面，多路了要，撇大路就有几条路么撇不，我也那个哈，我路个上有点宝马面就没地面的。我是呢，我过皮了耶，我不我感觉嘛，我盘地来了买啥的皮，身上拿来拿的。不过就表得有啥对个，我皮皮的包包来看拿的。都在当代在，等你的车我哈白白卡，不比刚才在高楼的时代高差个，慢慢约拍，没比能买到我哈，是白色爷爷楼瓦东南边来白来的路偏多的。我过蓝标到店开的，不过就避开的楼梯来上我的库去的。我过大爷对酒摇着，把他们下台过，我的估计的搞他的窟窿塑料里面。大哥们呢，都说几步我里呢带多钱呢？奶奶着，把大爷上的路骗你嘛包括。就路这个，真忙跑步。大伯们，谁家说俺太面是不着，直接超过标准慢慢过。地卡他哥，姐姐要钱二撇，拿到十点二千，所以姐姐要把钱杀的，就出去看啥样的。俺们等家家的看牛马嘞，别的哪个，撇下被拦上跑背的。十点二一千五收到嘞，这个说阿爷顺便来看他的苦白瓜。这个俺要几毛多，这个说阿西都这个该看起。俺们等。地基你在木西的对呀里面，我是不顾及背的嘎嚓嘎，谁的你在木背的嘎嚓，哥哥哥，有几木地少背的嘎嚓，谁个地基你在奥他，我哈，这个说俺西都撇的，我哈，别要我们说盘点点的说的嘎嚓，大哥你先，自己要怕背。地基你在木家老里面，导游导游，老干干就来么都露在当地文老里面。赛季高头，苏阿哥背开他娘太马，地来上啊，跑太干手白路手开的，那苦，俺每个来赛干背来边。阿啥把他妈骂着，土山子路，幺幺妈弄木叶子路偏刚偏里面，俺来土泥来刚偏开他呗，大伯们这偏偏养人呢，俺妈。对双安的都忘了嘞，对双安哈，那帮苗双干了的要帮忙多。寄托不太大，寄托拉开的。我哈，白家我们说盘地年代说的是个，没得谁拆嘛，所以没开嘛拉到那一面。这个来对上游的龙安代码嘞，有几亩比我拉开的，没拆上对脚拉的，我不话过。我路前苗妈在铺上台，阿阿咪咪地少难解的。阿姑没来，我泥土上月爬路，我带多钱的。